ကျွန်တော်ဒါလေးပြီးပြီနော်ထူတာဆုံးဈေးနှုန်းနဲ့ညံဆန်တဲ့အင်တာနက်ကိုကြားနေမှာကဲဘာလို့သေးလဲသဘာဝပတ်ဝန်းကျင်အတွက်အဓိကထားတဲ့နည်းပညာတွေနဲ့ပတ်သက်ပြီးထုတ်လုပ်တဲ့ဆိုတော့ Schneider Electric ဟာမြန်မာနိုင်ငံကိုစတင်ရောက်ရှိခြင်းကလေးကနှစ်စဉ်ကုန်ပစ္စည်းအသစ်တွေတင်သွင်းလာခဲ့ရမှာဖြွန်စကော MICT Park မှာလည်းပစ္စည်းအသစ်နှမျိုးမိတ်ဆက်ခဲ့ပါတယ်2013ကလေးကမြန်မာနိုင်ငံရောက်ရှိခဲ့တဲ့ Schneider ကုန်ပစ္စည်းအသစ်တွေမိတ်ဆက်ပေးတဲ့အပြင်ဘာတွေဆက်လုပ်ဖို့ရှိလဲ Schneider Electric ကမိတ်ဆက်လိုက်တဲ့ Prisma IBM နဲ့အဆောက်အဦတွေနဲ့ဆက်ယုံတွေမှာတရက်စစ်မီဖြန့်ဝေရမှာအလုံးစုံဆုံးနဲ့အထူးအောက်ဆုံးဖြန့်ပြူပေးနိုင်တဲ့ Schneider Busway အကြောင်းကို Schneider မြန်မာကကိုစိုးစောအောင်ကအခုလိုရှင်းပြပါဗျ။ Prisma IBM Switchgear Solution ကကျွန်တော်တို့မြန်မာပြည်မှာကျွန်တော်တို့ Kit Solution System နဲ့ကျွန်တော်တို့ deliver လုပ်ပါမယ်။အမှန်တိုင်းပြောရမယ်ဆိုရင်တော့ဒီ kit solution ဆိုတာက panel switch gear ပေါ့နော်ဟို metal sheet ထုတ်လုပ်ဖို့ဟို facility မရှိရင်တောင်မှကျွန်တော်တို့ prisma ibn kit solution သုံးတဲ့အတွက်ဟိုကိုယ့်ရဲ့ garage ထဲမှာကိုယ့်ရဲ့ godown ထဲမှာပဲဖြစ်ဖြစ်စပွဲတစ်လုံး allen key တို့ screwdriver တို့အဲ့လိုမျိုးရှိပြီးတော့ကျွန်တော်တို့ဆီက training နဲ့ဟို low voltage မှာသုံးလို့ရတဲ့ switch gear တစ်ခုလုံးကိုဆင်နိုင်ရတဲ့အထိကိုကျွန်တော်တို့ kit solution ဒီ prisma ibn ကိုပထမဆုံး launch လုပ်ပါတယ်အဲ့ဒါနဲ့အတူကျွန်တော်တို့နောက်တစ်ခု product တစ်ခု launch လုပ်တာကတော့ Schneider Busway လို့ခေါ်ပါတယ်။ဒီ Schneider Busway ကကျွန်တော်တို့ high rise building တွေမှာပဲဖြစ်ဖြစ်စက်ရုံတွေမှာပဲဖြစ်ဖြစ်ဟို power distribution အတွက်ကိုဟို energy efficiency ဖြစ်အောင် safety ဖြစ်အောင်အများဆုံး reliable ပဲဖြစ်အောင်သုံးလို့ရတဲ့ system ကိုကျွန်တော်တို့ဒီ product တစ်စီးနှစ်ခုကိုကျွန်တော်တို့တွဲပြီး launch လုပ်ပါတယ်။ပစ္စည်းအသစ်တွေနဲ့ပတ်သက်ပြီးသုံးစွဲသူတွေဘေးကင်းလုံခြုံစွာအသုံးပြုနိုင်အောင်လဲသင်တန်းတွေပေးနေတဲ့ Schneider ဟာပစ္စည်းရောင်းချရုံတတ်တတ်မဟုတ်ပဲနီးပညာပိုင်းမှာပံ့ပိုးပေးခြင်းတဲ့အတွက်ကဘာတော်ဝမ်းမှာဖြတ်သန်းခဲ့တဲ့အတွေ့အကြုံတွေကိုလည်းမြန်မာပြည်မှာပြန်လည်ဝင်မြနေပါတယ်လို့ပြောပါတယ်ကျွန်တော်တို့အဓိကဟို Schneider Electric အနေနဲ့ကပစ္စည်းsupplier ပေါ့နော်အနေနဲ့တည်းမဟုတ်ဘူးကျွန်တော်တို့ဖြစ်ချင်တာက technical partner အနေနဲ့ဖြစ်ချင်တာပါအဲ့တော့ကျွန်တော်တို့ရှီမှာရှိတဲ့ဟိုကျွန်တော်တို့ Schneider Electric ကကဘာတော်ဝမ်းမှာဆိုရင်နှစ်ပေါင်း169နှစ်ရှိပြီပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ရဲ့ဟိုအတွေ့အကြုံတွေကိုလည်းမြန်မာပြည်ကိုပြန်ပြော share ခြင်းပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ရဲ့ partnership တွေကိုလည်း local partner တွေနဲ့အများကြီးတွဲလုပ်ခြင်းပါတယ်။အဲ့တော့ကျွန်တော်တို့ Schneider Electric မြန်မာပြည်ကိုလာတဲ့အခါမှာလည်းအဓိကကမြန်မာပြည်ရဲ့လက်ရှိလောကကိုကျွန်တော်တို့မြန်မာပြည်က local partner တွေနဲ့တွဲပြီးတော့ဘယ်လိုပစ္စည်းကောင်းတွေပေးလို့ရမလဲ၊ဘယ်လိုနည်းပညာတွေပေးလို့ရမလဲ၊ဘယ်လိုသင်တန်းတွေတွဲပြီးလုပ်လို့ရမလဲ၊ဒီထက်တွဲပြီးတော့လုပ်သွားဖို့လည်းရှိပါတယ်။Schneider အနေနဲ့ပြည်တွင်းကလုပ်ငန်းရှင်တွေနဲ့လည်းတွဲဖက်ပြီးမြန်မာပြည်ရဲ့တရက်စစ်အသုံးပြုမှုတိုးတက်လာအောင်တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေတဲ့ကုန်ပစ္စည်းတွေ၊နည်းပညာတွေနဲ့သင်တန်းတွေပေးသွားမယ်လို့ဆိုပါတယ်။